ရွှေတွက်နေတွေကိုတွက်တဲ့အခါမှာစနစ်ဟောင်းတွေစနစ်တွေကိုဘယ်လိုတွက်နေကြလဲဆိုတော့မိကုန်းလေးကိုဖြည့်ပေးမှဖြစ်ပါတယ်အဲ့တော့ကိုကအခုချိန်မှာရွှေကိုရောင်းဝယ်လုပ်နေတဲ့စနစ်ဟောင်းကဘယ်လိုလဲမသိသိဖြစ်နေပြီဆိုရင်တော့ဗီဒီယိုကိုအဆုံးကြည့်လိုက်တော့နော်ရွှေကိုတွက်တဲ့အခါကျရင်စနစ်ဟောင်းမှာဆိုရင်တော့တစ်ချက်ကို128နဲ့တက်ပြီးတော့မှစနစ်သစ်မှာဆိုရင်တော့တစ်ချက်ကိုရွှေ120နဲ့ပဲတက်ကြတာဖြစ်ပါတယ်တပေးမှာဆိုလို့ရှိရင်တော့စနစ်ဟောင်းမှာရှိရွှေရှိပြီးတော့မှစနစ်သစ်မှာဆိုလို့ရှိရင်တပေးကို9.5ရွှေပဲယူတာဖြစ်ပါတယ်ဒါကြောင့်မို့ကိုအနေနဲ့ရွှေတွက်နေကိုတွက်နေဟောင်းလေးကိုသာကျွတ်ကျွတ်ချင်းတက်တက်ခဲ့မယ်ဆိုရင်တွက်နေအစ်စ်ကိန်းကလေးတွေပြောင်းရင်လည်းဘာမှပြဿနာမရှိဘူးအေးဆေးမိုက်နာဆိုတာကိုစူဇန်ကဗီဒီယိုလေးနဲ့ပြပြပေးချင်ပါတယ်ရွှေနဲ့ပတ်သက်ပြီးတော့လေ့လာခြင်းနဲ့ရွှေကိုတေချာသိခြင်းနဲ့ရွှေဆိုင်ဖွင့်ခြင်းနဲ့ဘယ်ကစမယ်မသိဘူးရွှေကို online ကနေမှစပြီးတော့ရောင်းခြင်းနဲ့ရွှေရဲ့အခြေခံလည်းမရှိဘူးကျမပင်ချာအားနဲ့လုံးလို့ဖြစ်ပါမလားဆိုရင်တော့မပူနဲ့စူဇန်နဲ့လာပြီးတော့တွေ့လိုက်တော့စူဇန်အနေနဲ့တင်နန်းကာလာ၄နှစ်ကျော်တစ်လျှောက်မှာတင်နန်းသားပေါင်း9000ကျော်ကိုဝေးထုတ်ပြီးဖြစ်တာဖြစ်တဲ့ခါကျမှဘသူကိုဘယ်လိုပုံစံမျိုးနဲ့တင်ရင်ဘယ်လိုပုံစံမျိုးရမလဲဆိုတာကို expert တယောက်ဖြစ်နေပြီဆိုတာရေးရေးကြီးအောင်မှခင်ဗျပြောရဲပါတယ်ချစ်ရောက်လေတင်ချင်တယ်ဆိုရင်အပြင်တွေ့ကိုလည်းဆက်သွယ်လို့ရသလို online class ကနေလည်းတင်ယူလို့ရပါတယ်ကျေးဇူးပါ